COVID တော့တာလိုင်းဖြစ်ပွားလာပါကကျန်းမာရေးဆောက်ရှောက်မှုများကိုအပြည့်အဝပေးနိုင်ရန်ရန်ကုန်မြို့ရှိရန်ကင်း COVID ကုသရေးစင်တာတွင်လူနာ600အထိလက်ခံကုသပေးနိုင်မှုစူတင်ပြင်ဆင်မှုတွေကိုပြုလုပ်ထားရှိတယ်လို့သိရပါတယ်။ထို့ပြင်အဆိုပါစင်တာတွင် COVID လူနာ600ကျော်ဒပိုင်းနဲ့အသုံးပြုနိုင်ပြီးအောက်ဆီဂျင်အသက်ရှူဆက်များကိုလည်းအဆင့်အင့်ပြင်ဆင်ထားရှိပြီးအောက်ဆီဂျင်ထပ်မံဖြည့်တင်းနိုင်ပြီးဆယ်တန်ဆန့်liquid အရည်အိုးများကိုလည်းစီစဉ်ထားရှိကြောင်းရန်ကင်းကိုဗစ်ကုသရေးစင်တာမှတာဝန်ရှိသူတဦးကခုလိုပြောပြခဲ့ပါတယ်။အဲ့တော့ခုကတော့လူနာစေကနာအောက်တဲထားပြီးတော့မှဆင်းရုံဆင်းရုံကြီးတွေပေါ့နော်ဆရာဆင်းရုံကြီးတွေကနေပြီးတော့မှကရင်မဆန့်တော့လို့လာမယ့်ဟာအတွက်ကိုကျွန်တော်တို့လောတဲ့တော့ဆင်းနေလို့ထားပါတယ်ဗျ။ဒီမှာတော့3လကျွန်တော်တို့ပေါ့နော်ဒီအဆင်နဲ့အနေနဲ့နေဖို့ဟုတ်ပါတယ်ဗျ။ပစ္စည်းရောက်ကြအောင်ပေါ့။ဟုတ်ကဲ့ဟုတ်ကဲ့ရန်ကုန်ရန်ကင်းကိုဗစ်ကုသရေးစင်တာပါခင်ဗျ။အင်းရမုန်းတော့600ကျော်လောက်တော့ပါ600 600နော်ဟုတ်ပါတော့600ကျော်တော့ကုသပါမို့တကယ်လို့ဒီဒီနာဒီရက်ပုံများလာမယ်ဆိုလို့ရှိရင်တော့300တော့ကျတော့ကျွန်တော်တို့ပေါ့နည်းနည်းလမ်းလျှောက်နိုင်တဲ့ဒီနာမျိုးပေါ့နော်သူ့ဟာကူကူကြီးနည်းနည်းလျှောက်နိုင်တဲ့ဟာမျိုးတွေကတော့ဒီဒီဆောင်ထားတာပေါ့နော်ကျွန်တော်အီဆောင်ကတော့အဆောင်ဒီကတော့ကျွန်တော်ဒီကုသရေးတော့ဒီတန်းလောက်တာပြည့်ရတယ်အဆောင်ဒီကကျတော့ခေါင်းပြောတဲ့တက်တာတဲ့ဟာတွေကိုအဲ့ဒီဘက်ဟိုကဒီနာနေရာပြောင်းမယ်ပေါ့နော်အဲ့လိုစီစဉ်ထားပါတယ်ဟိုပမာတတိယလိုင်းကတော့တူယောဂါကအရင်လာပြီးမှကုသရနောက်ကြတယ်ပေါ့နော်ကျွန်တော်အောက်ဆီဂျင်မလုံးလောက်မျိုးသေးမလုံးလောက်မျိုးဆိုတော့ယောဂါနောက်ကြတော့ဟိုပေါ့နော်ကျွန်တော်မဆုံးပါတဲ့နဲ့ဆုံးပါတဲ့ဟာတွေတွေ့ရတယ်လို့ကျွန်တော်တို့ပြောကြောင်းလဲပေါ့နော်ကုသရနောက်ကြတဲ့အပိုင်းလေးတွေရှိခဲ့တယ်ပေါ့အခုတော့ဒီခေါက်တော့တော်လေးရှင်းရှင်းစင်ထားပါလားကြာသူတို့တိုင်းရန်ကုန်တိုင်းဆိုအနေနဲ့လည်းအဲ့ဒါလေးတော့တော်တော်လေးသူတို့ဟိုအောက်ဆီဂျင်တက်ကိုတော့ပေးကြလေးပြင်ဆင်လာပေးပါလားလက်ရှိမှာတော့အဆိုပါရန်ကင်းကိုဗစ်ကုသရေးစင်တာတွင်ယောဂါလက္ခဏာမပြင်းထန်တဲ့ကိုဗစ်လူနာ20ဦးခန့်ကိုဆက်လက်၍ဆေးဝါးကုသပေးနေတယ်လို့သိရပါတယ်။ဒါပြင်ရန်ကုန်မြို့မှာပေးရတဲ့အော်တိုဗာလကုန်မှစတင်၍ဖြားနာလူနာများနဲ့ကိုဗစ်လူနာများအတော်လေးလျော့နယ်လာခဲ့တယ်လို့ကိုဗစ်အရေးကိစ္စရပ်တွေကိုကိုကြီးဆောင်ရွက်ပေးနေတဲ့လူမှုရေးအသင်းအဖွဲ့တွေကဆိုပါတယ်။နောက်ဆုံးရရှိထားတဲ့သတင်းများအရလက်ရှိကာလတွင်ရန်ကုန်တိုင်းမှာနေ့စဉ်တွေ့ကြုံရတဲ့ကိုဗစ်လူနာဦးရေကတရက်လျင်ပြန်ပြလူနာ20ကျော်မှ30ဝန်းကျင်ခန့်သာရှိနေတာဖြစ်တယ်လို့သိရပါတယ်။ယခုကဲ့သို့ကြိုတင်ပြင်ဆင်မှုတွေကိုပြုလုပ်ထားတဲ့အတွက်ကိုဗစ်စတော့တာလိုင်းဖြစ်ပွားလာပါကတတိယလိုင်းကဲ့သို့ကြီးမားတဲ့ဆုံးရှုံးမှုမျိုးဖြစ်နိုင်ခြေကနည်းပါးနိုင်မယ်လို့ခန့်မှန်းထားကြောင်းရန်ကုန်အခြေစိုက်လူမှုရေးအသင်းအဖွဲ့များထံမှသိရှိရပါတယ်ရှင်။